တခါတော့ကတထေးတယောက်ရှိရဲ့ဗျအဲ့လူကမြို့အစုံမှာအိမ်ကြီးတစ်လုံးဝယ်ပြီးတော့နေထိုင်ပါလေသူ့ရဲ့မိမနဲ့လေကွဲနေတာဆိုတော့သူတယောက်တည်းတကိုကြီးလူပြိုကြီးဖြစ်နေရပေါ့သူနဲ့သူ့မိမမှာတမီးလေးတယောက်လည်းရှိတာမို့လို့ဒီကလေးလေးရဲ့ထောက်ပံ့ကြေးအတွက်ဒီမျိုးသားပေးရမယ်ဒါကြောင့်အဲ့ဒီတုန်းကမိမဖြစ်တဲ့သူနဲ့ဗီဒီယိုကပြောပြီးထောက်ပံ့ကြေးကိစ္စလက်မှတ်ထိုးဖို့ပြောခဲ့ကြတယ်ညာဘက်ကိုရောက်တဲ့အချိန်မှာတော့ဒီမျိုးသားကစတိုးဆိုင်တစ်ခုထဲဝင်ခဲ့ပါလေအဲ့ဒီအချိန်စတိုးဆိုင်ထဲမှာအရန်လှတဲ့ကောင်မလေးတယောက်နဲ့စုံနေဗျဒီကောင်မလေးကသူတယောက်တည်းတောက်ဖို့အတွက်ဝိုင်ပလင်းတစ်လုံးကိုရှာနေရပါဒါကြောင့်ကျမကိုတောက်လို့ကောင်းတဲ့ဝိုင်လေးတစ်လုံးလောက်ရှာပေးပါဦးလို့ပြောတယ်။ဒီတဲ့အတိုင်းပဲယောက်ျားလေးတွေဆိုတာချောချောလတ်လတ်ကောင်မလေးကြီးဆိုရင်ကူညီချင်တယ်လေ။ဒါနဲ့ပဲကိုတော်ချောကကောင်မလေးကိုဝိုင်ပလင်းရွေးပေးလိုက်ပြီးတော့အိမ်ထိကားနဲ့လိုက်ပို့ပေးလိုက်တယ်။ဖြစ်ရှင်တော့ကောင်မလေးကအိမ်မှာနေတာမဟုတ်ဘူးဗျ။သူကတဲကိုကန်တစ်ခုမှနေတာပါ။သူကတယောက်တည်းနေရတော့မဟုတ်ပါဘူး။သူ့မှာဆေးဆွဲနေတဲ့တငယ်ချင်းအခန်းပေါ်ကောင်မလေးတယောက်လည်းရှိတယ်။ဒီလိုနဲ့ကားပေါ်ရောက်တော့ဘောစီကောင်ကိုကောင်မလေးကဒီလိုပြောပါတယ်။သူရဲ့တငယ်ချင်းကောင်မလေးကညညရီဆိုရင်ဆေးရည်ပါကြီးကြောင်းနေဒါကြောင့်ဒီကနေ့ညရှင့်ရဲ့အိမ်မှာလိုက်ပြီးတောက်လို့ရမလားတဲ့ဖြစ်ရှင်တော့ဘောစီကောင်ကလည်းမိမနဲ့ကွဲနေရလေဒီကောင်မလေးကလည်းအရန်လန်းနေတော့အဲ့ကောင်မလေးကိုသူ့ရဲ့အိမ်ကိုခေါ်သွားလိုက်တယ်အိမ်ကိုရောက်တော့သူတို့နှစ်ယောက်ဝိုင်းတောင်ရင်းနဲ့စကားလေးပါလေးပြောကြတယ်တကယ်တော့ဘောစီကောင်ကပရိုဂရမ်မာတစ်ယောက်ဖြစ်ပါတယ်သူ့ရဲ့ home security software လေးတခုကို Google ကကြိုက်သွားတာမို့လို့ Google နဲ့အလုပ်တွဲလုပ်ရင်းနဲ့သူကချမ်းသာလာတာတဲ့ကောင်မလေးကတော့သူက model တစ်ယောက်ဖြစ်တယ်ဒါမဲ့လေအခုချိန်မှာတော့သူ့ရဲ့တငယ်ချင်းနဲ့အတူတူတဲကိုကမ်းမှာကပ်ပြီးနေတယ်လို့ပြောတယ်။အဲဒီတော့သူနှစ်ယောက်ဝိုင်လေးပါလေးတောက်ကြရင်းနဲ့ထုံးစံတိုင်းပဲမိမနဲ့ကွဲနေတဲ့တခုလက်ဘောစီကောင်ဟာဒီကောင်မလေးနဲ့တကူကူပါတော့တယ်။ဘောစီကောင်အေးအားနိုးလာတဲ့အခါမှာတော့ကောင်မလေးမရှိတော့ပါဘူး။သူ့ရဲ့တဲကိုကမ်းကိုသူပြန်သွားပါပြီ။အဲဒီမော်ဒယ်မလေးရဲ့တငယ်ချင်းဆေးဆွဲနေတဲ့ကောင်မလေးကတော့ဒီကောင်မလေးညာပျောက်သွားတဲ့အတွက်အပြစ်ပြောနေပါတယ်။မော်ဒယ်မလေးကတော့ဘာမှပြန်ပြောပဲညာတော့ကသူအေးအေးပြတ်ထားတာမို့လို့တဲကိုကမ်းမှာထပ်ပြီးအိတ်လိုက်ပါတယ်။ဒီလိုနဲ့ရက်အနှဲငယ်ကြာသွားခဲ့ပါတယ်။သူတို့နှစ်ယောက်ပြန်ပြီးတော့မှမဆက်သွယ်ခဲ့ကြပါဘူး။တညမှာတော့ဘောစီကောင်ကကောင်မလေးအလုလုနေတဲ့ဘားကိုရောက်လာပါတယ်ပြီးတော့အရက်တစ်ခွက်မှာပြီးတောက်တယ်ဗျပြီးတော့မော်ဒယ်မလေးနဲ့အတူတူဘီယာတောက်ရင်းလမ်းနေပါလေရှောက်ကြတယ်ဒီမော်ဒယ်မလေးကလည်းအလန်းစားလေးပြီးတော့ခုခုရမဲ့နေတဲ့ကောင်မလေးဆိုတော့ဘောစီကောင်ကသဘောကျနေရဲ့ပုံပေါ်တယ်ဗျဒီလိုနဲ့နှစ်ယောက်သားလမ်းလျှောက်လာရင်းနဲ့ဘောစီကောင်ရဲ့ကားနားကိုရောက်လာခဲ့ပါတယ်အဲ့ဒီအချိန်ကားတစ်ခုတစ်ယောက်ကဘောစီကောင်ရဲ့ကားကိုဖောက်နေရဲ့ဗျအဲ့တော့ဘောစီကောင်ကမြင်သွားတော့ဟေးအောင်မင်းငါကားကိုဘာလုပ်နေရလဲသွားသွားသွားမင်းငါပြဿနာမရှာဘူးမင်းလမ်းကိုမင်းအေးဆေးသွားကွာလို့ပြောလိုက်တယ်ဒါပေမဲ့အဲ့ဒီကားတစ်ခုကတော့ငါကမင်းရဲ့ကားကိုလည်းခိုးမယ်ပြီးတော့မင်းနဲ့တူပါလာတဲ့ကောင်မလေးကိုလည်းမရင်းကျင်မယ်လို့ပြန်ပြောတယ်။အဲလိုပြောတော့ဘေးနားမော်ဒယ်မလေးကဒေါသထွက်သွားတာပေါ့။ဒါနဲ့ပဲသူ့တောက်နေတဲ့ဘီယာပလေးနဲ့လှမ်းပြီးပေါက်တယ်ဗျ။ကားတစ်ခုကောင်ကလည်းဒေါသထွက်သွားပြီးတော့လက်ထရတန်ချောင်းနဲ့ပြေးပြီးရိုက်ပါတယ်။အဲဒီတန်ချောင်းကဘောစီကောင်ရဲ့ခြေထောက်ကိုထိသွားပြီးတော့ဒီကောင်ခြေထောက်ကျိုးသွားပါလေရော။ဘောစီကောင်ကဆေးရုံကပြန်လာပြီးတဲ့နောက်မှာတော့ကြောက်ပက်တီးနေပေါ့ဗျာ။မော်ဒယ်မလေးကတော့သူ့ကိုဝီရှယ်လေးတွန်းပေးပြီးတော့ခေါ်လာခဲ့ပါတယ်။ပြီးတော့မော်ဒယ်မလေးကပြောပါတယ်ရှင်တယောက်တည်းဖြစ်နေလို့ဘာမှမစိုးရိမ်ပါနဲ့ရှင်ကိုထမင်းနဲ့လည်းချက်ကျွေးမယ်ပြီးတော့ကောင်းကောင်းပြုစုပေးမယ်တဲ့ကျမကို special nurse အနေနဲ့ငှားလို့ရရယ်နော်တဲ့ဘောစီကောင်ကလည်းတယောက်တည်းဖြစ်နေရဆိုတော့ဒီကောင်မလေးရှင်နေမစိုးဘူးလေဒါနဲ့ပဲဟုတ်ပါပြီမင်းကငါ့ရဲ့အထူးသူနာပြုအနေနဲ့နေလိုက်ပါအဲလိုပြောပြီးတော့မော်ဒယ်မလေးကိုသူ့ရဲ့အင်တကားဖွင့်လို့ရတဲ့လှုပ်ဝက်နံပါတ်ပါတခါတည်းပေးလိုက်တယ်ဗျမော်ဒယ်မလေးကလည်းတဲခုခံကိုပြန်လာပြီးတော့သူ့ရဲ့အဝတ်အစားတွေကိုသိမ်းပါတယ်သူ့ရဲ့အခန်းပေါ်ကောင်မလေးကတော့သူ့နဲ့မိမချင်းကြိုက်နေတဲ့သူပါဒါကြောင့်အဲဒီကောင်မလေးကသူ့ကိုထွက်မသွားစေချင်ဘူးတိုင်းမဲ့လေမော်ဒယ်မလေးကတော့နှုတ်ဆက်တဲ့အနေနဲ့အနမ်းလေးပေးပြီးတော့တဲခိုကန်နေရာနေထွက်ခဲ့ပါရယ်။အဲဒီနောက်ပိုင်းမှာတော့ဘောစီကောင်ကခြေထောက်ကျိုးသွားအောင်ကျေးဇူးတင်ရမယ်ပုံပါပဲ။ဒီမော်ဒယ်မအလန်းလေးကသူ့ကိုအထူးသူနာပြုအနေနဲ့ special ပြုစုပေးတာ ው ဗျ။ဒီလိုနဲ့ပဲတဖြည်းဖြည်းကွဲနေတဲ့သူ့ရဲ့မိန်းမနဲ့ညာတိုင်းဗီဒီယိုကောပြောနေရတော့မှမပြောဖြစ်တော့ပါဘူး။ဒီနေ့မှာတော့တဲခိုကန်ပိုင်ရှင်ဘိုးတော်ကြီးကမော်ဒယ်မလေးရဲ့အခန်းထဲကိုဖြန့်ကြည့်တယ်ဗျ။အဲဒီနောက်ဘိုးတော်ကြီးကမော်ဒယ်မလေးရဲ့အခန်းပေါ်တငယ်ချင်းရေစလားထဲမှာတည်နေတာကိုတွေ့လိုက်ရတော့တယ်။တိတ်မကြခင်မှာရဲတွေရောက်လာတယ်ဗျ။အဲ့တော့ဘိုးတော်ကြီးကိုစစ်မေးကြတယ်။ရဲတွေကတည်သွားတဲ့ကောင်မလေးရဲ့တငယ်ချင်းမော်ဒယ်မလေးရဲ့နာမည်ကိုမသိကြဘူးဗျ။အဲ့ဒီမော်ဒယ်မလေးရဲ့နာမည်ကိုသူတို့နိုင်ငံကတရားဝင်နေထိုင်တဲ့သူတွေရဲ့မှတ်ပုံတွေနာမည်တွေထဲမှာလေးရှာလို့မရခဲ့ဘူး။ဒီလိုနဲ့သိမကြခင်မှာတော့အဲ့ဒီတည်ဆုံးသွားတဲ့ကောင်မလေးရဲ့အကြောင်းကိုသတင်းမှာပါလာတော့တယ်။ခြေထောက်ကျိုးနေတဲ့ဘောစီကလည်းမနှက်ခင်သတင်းကြည့်နေရင်းနဲ့တွေ့သွားတာပေါ့။ဒါနဲ့ပဲသူ့အိမ်ကိုရောက်နေတဲ့မော်ဒယ်မလေးကိုပြောလိုက်ပါတယ်။မင်းရဲ့တငယ်ချင်းတည်သွားပြီကွာတဲ့။မော်ဒယ်မလေးကတော့ဘောစီကောင်ပြောလိုက်တဲ့စကားကိုဘာမှထူးဆန်းတဲ့ပုံမပြပါဘူး။ဘာလို့လဲဆိုရင်တော့အဲ့ဒီအခန်းပေါ်ကောင်မလေးကိုသူကိုယ်တိုင်ပဲတက်ခဲ့တာ ው ဗျပြီးတော့မော်ဒယ်မလေးကပြောပါတယ်ရှင်းစီကိုကျမရောက်လာတာကလေအချမ်းစီနဲ့ရောက်လာတာဖြစ်တယ်ကျမအဲ့ဒီတဲကိုကန်ရဲ့ပရင်ပေါက်ကနေတစင်းမှန်ပြောင်းနဲ့လှမ်းပြီးတော့နေတိုင်းရှောက်နေခဲ့တာတဲ့ရှင်းကအရန်ရှမ်းသာပြီးတော့တယောက်တည်းနေတာကိုလေကျမသိတယ်ဒါကြောင့်ရှင်းရဲ့ပိုင်ဆိုင်မှုတွေကိုတင်ပိုက်ဖို့အတွက်ကျမဇလန်းနေဆင်ခဲ့တာပဲလို့ပြောတယ်ဘောစီကောင်ရဲ့ခြေထောက်ကိုရိုက်ရှိုးခဲ့တဲ့တကူးဆိုတာကလေဒီကောင်မလေးရဲ့တငယ်ချင်းပါပဲဘောစီကောင်ကတော့အရန်အန်လဲအန်ဟော်တယ်ဒေါသလည်းထွက်သွားတာပေါ့ဒါမှမဟုတ်သူကခြေထောက်ကျိုးထားတော့ဘာမှမလုပ်နိုင်ခဲ့ဘူးအဲဒီနောက်မှာတော့မော်ဒယ်မလေးကဘောစီကောင်ကိုစတင်ပြီးတော့နှိပ်ဆက်တော့တယ်ဗျ။တဲခုကန်ပိုင်ရှင်ဘိုးတော်ကြီးကလည်းမော်ဒယ်မလေးရဲ့အခန်းထဲကမှန်ပြောင်းကိုတွေ့သွားတယ်လေ။ဒီဘေးကြီးကလည်းနှာဘူးကြီးဆိုတော့အဲဒီမှန်ပြောင်းတဲ့အိမ်ကြီးကိုလိုက်ပြီးချောင်းတာပေါ့။အဲဒီချိန်မော်ဒယ်မလေးကတော့နယံဖောက်တဲ့လွန်းတန်ကြီးနဲ့ဘောစီကောင်ရဲ့ခြေထောက်ကိုဖောက်နေပါတယ်။
ဘောကြီးကောင်ခမရမှာတော့တယောက်တည်းနေတာဆိုတော့ဘာမှမတတ်နိုင်ခဲ့ဘူးဒီလိုနဲ့ပဲတင်ပြခဲ့မှာတော့မော်ရယ်မာလီရဲ့တငယ်ချင်းကားတကူကောင်ကအင်ဝင်ရောက်လာပါတယ်ဟဲ့နော်ဘောကြီးကောင်ရဲ့အဖိုးတန်ပစ္စည်းတွေပကြီကားတွေဝိုင်ပလင်းတွေကိုဒီကောင်ယူသွားတော့တယ်တယောက်ကပိုင်ရှင်ဘိုးတော်ကြီးကတော့မှန်ပြောင်းနေတဲ့စဉ်မော်ရယ်မာလီတွေကိုလှမ်းမိမြင်နေဗျဒါနဲ့ပဲဘိုးတော်ကြီးကသူတယောက်တည်းပဲဘောကြီးကောင်ရဲ့အိမ်ကိုထွက်ခဲ့ပါတယ်ဒီဘိုးတော်ကြီးလာတာဘောကြီးကောင်ကိုကယ်ဖို့မဟုတ်ဘူးဗျသူကလေပစ္စည်းတွေလာခိုးတာပါအဲ့ချိန်ပစ္စည်းလာခိုးတဲ့ဘိုးတော်ကြီးနဲ့မော်ဒယ်မာလေးနဲ့စုံမာလေးရောအဲ့နောက်ကောင်မာလေးနဲ့ဘိုးတော်ကြီးတို့နပန်းနေလုံးကြပါတယ်ဘောကြီးကောင်ကလည်းအဲ့ဒါကိုခွင်ကောင်းယူပြီးတော့အင်းအားနေထွက်ပြေးတယ်ဗျအဲ့ချိန်မော်ဒယ်မာလေးကဘိုးတော်ကြီးကိုဓာတ်နဲ့ထိုးသတ်ပြီးသွားပြီထွက်ပြေးလာတဲ့ဘောကြီးကောင်ကလမ်းမှာလူတယောက်နဲ့စုံမာရင်းသူကအဲ့လူအကူကြီးတောင်းလိုက်တယ်ကျွန်တော်ကိုရဲစခန်းကိုအမြန်ပို့ဝေးပါဗျာကျွန်တော်ကိုနောက်မှာလိုက်ပြီးတက်နေတဲ့သူရှိတယ်ဗျအဲ့လိုပြောလိုက်တော့လမ်းမတွေ့ရဲ့လူစင်းကလည်းသူ့ကိုကားပေါ်တင်သွားတယ်။သူပြောသလိုရဲစခန်းကိုတော့မဟုတ်ပါဘူး။ဘောစီကောင်ရဲ့အိမ်ကိုပြန်ခေါ်သွားတာပါ။ဟုတ်ပါတယ်။အဲ့ဒီလမ်းမတွေ့ရဲ့ဘဲဆိုတာဒီမော်ဒယ်မလေးနဲ့ရီးစားတယ်ဗျ။အဲ့ဒီကြောင့်ဘောစီကောင်ကသူ့ရဲ့အိမ်ကိုပြန်အောင်မှပဲတည်သွားချာတယ်။မော်ဒယ်မလေးနဲ့သူ့လင်တို့ကဒီဘောစီကောင်ရဲ့အိမ်ဟာပစ္စည်းကိုလိုချင်တာမဟုတ်ပါဘူး။ဒီဘောစီကောင်ပန်ထဲမှာအပ်ထားတဲ့ပတ်စံတွေကိုလိုချင်ကြတာပါ။ဖြစ်ရှင်တော့အဲ့ဒီပတ်စံတွေကိုထုတ်လို့ရတဲ့လက်ဝယ်ကဘောစီကောင်စီမှာပဲရှိရလေ။ဒါကြောင့်သူတို့နှစ်ယောက်ပေါင်းပြီးဘောစီကောင်ရဲ့လက်ညှိုးကိုဖျက်ပစ်လိုက်ကြတယ်။နောက်နေ့မနက်မှာတော့ဘောစီကောင်ရဲ့အရင်မိမအိမ်ကိုရောက်လာခဲ့ပါတယ်။သူနဲ့အတူတူသူတို့ရဲ့သမီးလေးလည်းပါပါတယ်။မော်ဒယ်မာလေးတို့ကတော့ဒီသားအမီကိုဝင်ဝင်ချင်းမှပြူငငါပဲဆက်ဆံနေဗျ။ဒါပေမဲ့အိမ်ထဲကိုရောက်တဲ့အခါမှာတော့သူ့လင်နဲ့အတူတူဒီသားအမီကိုပါတခါတည်းဖမ်းချုပ်ထားရတော့တယ်။ဟဲ့နော်မော်ဒယ်မာလေးတို့ဇုံတွေကတော့ဘန်ကိုထွက်ခဲ့ကြပါတယ်။မော်ဒယ်မာလေးရဲ့ဘဲကလက်ကျိုးချင်အောင်ဆောင်ပြီးတော့ဘန်ထဲကိုဝင်ခဲ့တာပါ။သူ့ရဲ့လက်ကိုကြောက်ပတ်တီကင်ထားတာဖြစ်ပြီးတော့သူတို့တွေဖြတ်ပြီးယူလာတဲ့ဘောစီကောင်ရဲ့လက်ညှိုးကိုကြောက်ပတ်တီမှာစိုက်ထားတယ်ဗျ။ဒါကြောင့်သူကဘန်အစ်တာကိုအဲ့ဒီလက်ညှိုးနဲ့ဖွင့်နိုင်ခဲ့ပါတယ်။ဒါပေမဲ့တစ်တာထဲမှာတော့ပတ်စံတွေမရှိတော့ဘူးဗျ။ဘောစီကောင်ရဲ့မိမကသူ့ယောက်ျားနဲ့ကွဲပြီးတဲ့နောက်ကလေးစိမရမှာဆိုလို့တစ်တာလေးကပတ်စံတွေကိုထုတ်ပြီးတခြားဘက်မှာအထားလိုက်တာပါ။ဘက်မှာပတ်စံတွေမရှိဘူးဆိုတာသိသွားတော့မော်ဒယ်မာလေးတို့ဇုံတွေလည်းအိမ်ကိုပြန်လာခဲ့ကြတယ်။မော်ဒယ်မာလေးကတော့ဒီပတ်စံတွေကိုတယောက်တည်းအပိုင်စီးခြင်းနဲ့ဒါကြောင့်သူနဲ့တူတူပါလာတဲ့သူ့လင်ကိုတရက်နဲ့ပြစ်တက်လိုက်တော့တယ်။ခုချိန်မှာသူ့အတွက်လိုအပ်တာကဘောစီကောင်ရဲ့မိမရဲ့လက်ပွေရပဲလေ။ဒါကြောင့်သူကပုန်းနေတဲ့ဘောစီကောင်ရဲ့မိမကိုလိုက်ပြီးရှာပါတယ်။အဲဒီချိန်ဘောစီကောင်တို့ရဲ့သမီးလေးကတော့တယောက်တည်းထွက်ပြေးလွတ်မြောက်သွားပြီဗျ။ဘောစီကောင်ကတော့လုံချုံရေးဆော့ဝဲလေးနဲ့တဆင့်အင်းရဲ့လုံချုံရေးစနစ်တွေအားလုံးကိုလိုက်ဖွင့်နေခဲ့တယ်။အဲ့ဆော့ဝဲကြောင့်ပဲမော်ဒယ်မာလေးလည်းအာယုံနေနောက်လာတာပေါ့။အဲ့အချိန်မှာဘောစီကောင်ကလည်းအခွင့်ကောင်းယူပြီးတော့မော်ဒယ်မာလေးကိုဝင်အုပ်တယ်ဗျ။ဒါပေမဲ့သူကဒဏ်ရာတွေရနေခဲ့တာမို့လို့မနိုင်ခဲ့ပါဘူး။ဘောစီကောင်ရဲ့မိမကလည်းပုန်းနေရအနေထွက်ပြီးတော့မော်ဒယ်မာလေးကိုနှစ်ယောက်တစ်ယောက်ဝင်ချတယ်။သူတို့လေမယားနှစ်ယောက်နှစ်ယောက်တစ်ယောက်ချနေရတော့မှဘလို့မှမနိုင်ခဲ့ပါဘူး။ဒီလိုနဲ့ပဲမော်ဒယ်မာလေးကပစိန်တစ်လက်ကိုတွေ့သွားပြီးတော့နှစ်ယောက်လုံးကိုခုတ်သက်ဖို့လုပ်ခဲ့တယ်။အဲ့ရှင်အိမ်ထဲမှာတနက်တန်တချာထွက်လာခဲ့ပါတယ်။အဲ့ဒီတနက်ကိုပြစ်လိုက်တဲ့သူကတော့ဘောစီကောင်တို့လေမယားရဲ့သမီးလေးပဲဖြစ်ပါတယ်။နောက်ဆုံးမှာတော့မော်ဒယ်မာလေးဟာကလေးလေးပြစ်လိုက်တဲ့တနက်ကြောင့်ပဲတည်ဆုံးသွားခဲ့ရပါတယ်။တကယ်ချင်းတို့တွေလေဒီဇလန်းလေးကိုကြည့်ပြီးတော့လမ်းမှာတွေ့တဲ့ဆော်လေးတွေဘလောက်လန်းလန်းအိမ်ကိုခုံမသွားကြပါနဲ့။ဘာလို့လဲဆိုရင်တော့ခင်ဗျားတို့ခေါ်လေသူတို့ကလိုက်မှာမဟုတ်ပါဘူး။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်ကကိုသူရည်နေဆိုပါကျွန်တော်နောက်ထပ်ဇလန်းကောင်းလေးတွေအများကြီးနဲ့ပြန်လည်ဆုံတွေ့ကြပါဗျာ။